ကျင်းတို့မိုင်းလဲဆွဲလဲဆွဲလိုက်ကောကိုတို့ကတော့ထိလိုက်ပြီပေါ့ထိလိုက်သူကချက်ချင်းငိုတို့ထိုင်လိုက်တာဒီတူတာဘွဲရခဲ့တဲ့လူတယောက်ကအဲ့လိုကြောင်ရမယ်လို့ကိုမထင်ဘူးမထင်ခဲ့တဲ့အကြောင်းอ่ะပေါ့နော်โอ้ยုံยုံจริงๆเนี่ยဟိုကဒီซีซั่นอ่ะจ้ะတော့တော့ဟိုပါပေါ့အခုဒီကျောင်းထဲထဲမှာနေခဲ့တော့ကျုံခဲသမျှဟာတွေပေါ့နော်အဲ့ထဲကနေမှမမရရတွေရှိမယ်ဘုံကတင်ကန်းစာယူစရာတွေရှိမယ်ပြီးအလွဲတွေလည်းပါမယ်ပေါ့နော်အဲ့လိုဟာမျိုးတွေအခုတော်လိုင်းမှာပါဝင်နေတဲ့ဒါ PDF ဒါညီငယ်တွေညီမငယ်တွေပေါ့နော်ချို့ဟာရဲ့ကြာရင်ကျွန်တော်တင်ကန်းစာယူစေချင်တာရှိတယ်အဲပြီးတော့ကြာခါကြလည်းကျွန်တော်ဆံမြုပ်ပြန်ချင်တာအဲဆံမြုပ်ပြန်ချင်တာဘာလို့ဘလို့ပြေးခဲ့ရတယ်ဟာအဲ့လိုမျိုးပုံစံမျိုးလေးပြောမှဆိုတော့အဲ့တိုင်းလေးစီစဉ်ထားတယ်ပေါ့နော်စီစဉ်ထားအဓိကပေါ့ပေါ့ပါပါလေးလည်းဖြစ်စေခြင်းနဲ့ပေါ့နော်ဖြစ်အောင်ပြီးတော့ခုလိုမျိုးဒါတရေနေအေးနေတဲ့ကာလမှာပေါ့နော်ဒါလေးကိုလည်းစိတ်ပန်းဖြစ်စရာလေးတစ်ခုအနေနဲ့ဖြစ်စေခြင်းလို့ဒီလိုမျိုးလေးစီစဉ်တာပေါ့အဲ့တော့ဘုံမူရဲ့မမရဲ့အကြောင်းတွေဘာပြောအလွဲတွေကနေစပြောမမရဲ့အကြောင်းတွေဘာပြောရင်လဲဆိုတော့ဒါမမရဲ့အကြောင်းတွေမပြောခင်ပေါ့ဟုတ်ပြောခင်ဒီနေ့ဒီသကဝိုင်းလေးကဟိုတရားတရားကြိုတင်တိုင်ပင်ထားတာမရှိဘူးဒါပြောကြည့်ရပြောပြောကြည့်ရပြောအဲ့တော့ပြီးလို့ရှိရင်အချိန်ကာလအပြင်ပြောရမယ်ဆိုရင်တော့ညဘက်ရိုက်တာပေါ့နော်အဲညဘက်ရိုက်ညဘက်ရိုက်တာဆိုတော့ဟိုကိုယ်အချိန်လည်းကြာနေပြီပေါ့မဟုတ်ဒါရင်နွေးပါမဟုတ်အဲမဟုတ်အဲ့ဒီဟာပြောရင်တော့ကိုယ်အချိန်ကြာနေပြီမယ်ဒါရင်နွေးတကယ်ရင်နွေးတောက်ပြီးတော့ပြောတာပေါ့နော်အဲ့တော့ဒီမှာပြောရင်းနဲ့ဆလိကလေးတော့နည်းနည်းဖွာမယ်ခွတောက်အဲ့ဒီဟာလေးတော့လွတ်လွတ်လပ်လပ်လေးဖြစ်ရှင်လို့အဲလွတ်လွတ်လပ်လေးဖြစ်ရှင်လို့ပေါ့နော်တကယ်ကို freedom လေးပြောရင်းလို့ပေါ့မမရရကညီလေးကဘာတွေရှိခဲ့လဲဆိုတော့အဲကို2004ပေါ့နော်ဟုတ်2004အဲဒီဒီဇင်ဘာ18ရက်နေ့မှာကိုတို့ကအဲတင်တန်းဆင်းခဲ့ဟုတ်တင်တန်းဆင်းခဲ့ပြီးတော့ဒီဇင်ဘာ18မှာတင်တန်းဆင်းနေပြီးတော့ခွင့်ဆယ်ရက်ပြေးရတယ်ဗာနဲ့ဆိုခွင့်ဆယ်ရက်ထပ်ပြီးဒီဇင်ဘာ29ဖြစ်သွားပြီဟုတ်ဟုတ်29ဖြစ်သွားပြီအဲ့ဒီကနေတခါသူတက်ဆိုင်ရာစစ်ကြောရေးဒီမှာပြန်စုပေါ့စေကျော်ရေးဆိုတာကဟိုရိုက်စစ်တဲ့နေရာမဟုတ်ဘူးစေကျော်ရေးနဲ့တဲခွေစေကျော်ရေးနဲ့တဲခွေပေါ့အဲ့ဒီနေရာတွေကိုကိုတို့ပြန်ရောက်ပြီးတော့မှကိုကတာဝန်ကျတာဆိုရင်ရခိုင်ဟုတ်ရခိုင်တော့ဒီပြင်းဦးလျံလေးလာမယ်ဆိုလို့ရှိရင်အဝေးအဲ့ရန်ကုန်ကိုတို့ဒီစေကျော်ရေးတဲခွေတက်မှာပေါ့ဟုတ်တဲခွေတက်မှာကိုတို့လူပြန်စုကြတယ်ဟုတ်ပြန်စုပြီးတော့မှရခိုင်ကိုသွားကြပေါ့ဟုတ်ရခိုင်ကိုသွားတဲ့အချိန်မှာဟိုကတလာပိုင်းနဲ့ကြမှာ2005တလာပိုင်းနဲ့ကြမှာဟုတ်ရခိုင်ရောက်တယ်ပေါ့ရခိုင်ဘူးသီးတောင်ကြီးသွားတော့ရခိုင်ရောက်တယ်အဲ့ရနေထားတယ်ပေါ့ညီကတလာပိုင်းအဲ့တလာပိုင်းမှာပဲတက်မှာနှစ်ပတ်ပဲနေရတယ်ဟိုတက်စုမှုတင်တန်းပြန်တက်တယ်ဘာထူးမှာဟုတ်ဘာထူးမှာတင်တန်းတက်ပြီးတော့၅လပိုင်းမှာတင်တန်းဆင်းတယ်ဟုတ်၅လပိုင်းမှာတင်တန်းဆင်းပြီးတော့တက်မှာနေလဲရတာဘယ်လိုနေလဲရတော့၅လပိုင်းတင်တန်းဆင်းတော့နှစ်ကုံမူရီ2005ကုံမူရီက9လပေါ့နော်ဟုတ်9လလောက်နေရတယ်ပြီးတော့နောက်ထပ်ဒီ2006ဟုတ်အဲကိုတို့က4လပိုင်းထဲမှာရှည်တန်းထွက်ဟုတ်4လပိုင်းထဲမှာရှည်တန်းထွက်ရှည်တန်းထွက်ကျရင်ပထမဒီတင်းနှင်းစင်းစင်းချင်းတော့ဟုတ်တိုင်းမှုကဟိုကအဲ ODS 63อ่ะဟုတ်ဟုတ်60ဆောင်ဘုံကြီးအောင်ကျော်စောတဲ့ဟုတ်ជី1115ဟုတ်အဲသူကအဲသူကပြောင်းသွားတော့အဲ့မှာဒီလပခါကိုအလဲပိုင်းနဲ့စစ်တနာကျုပ်ကို A1 ထွက်တော့ဟုတ် A1 ထွက်သွားပြီးတော့မှနောက်တစ်ယောက်ရောက်လာတဲ့တန်မှုကတန်မှု option นี่အစ်စ်ကပေါ့ဟုတ်ဘုံကြီးသူရလိုင်ထုံးဦးတဲ့ជី12386ဟုတ်လုတ်တင်20နဲ့အဲ့လုတ်တင်19ဟုတ်19ကသူရောက်လာတော့ဟာတန်မှုကသူရလိုက်တော့ဆိုတော့ဖိုက်တာပေါ့အော်အော်တူလာဆိုတော့အဲတဲ့ရမှာလေကရင်ခွဲအဲ2006ရေ4လပိုင်းကုန်5လပိုင်းဝင်းကျင်လောက်ကြတော့ခြေတန်းထွက်အောင်ဟုတ်ထွက်လဲထွက်အောင်ဘယ်လိုထွက်ရလဲဆိုတော့ညီရင်းကုန်းနဲ့ဆွမ်းနာပြောတဲ့ဘောဆက်ကိုဘောဆက်ကိုဘောဆက်ကိုထွက်အောင်အဲ့လိုနဲ့ဘောဆက်ကိုမှဟွာလောက်ကြာလိုက်တယ်ဘောဆက်ကိုမှ3လလောက်ကြာလိုက်ဟုတ်ဘောဇဲကူကနေဘဲဟိုထပ်ပြီးတော့တက်ရလဲဆိုတော့မော်လောဘက်ကိုဟုတ်မော်လောကညီလေးတို့ဟုတ်ညီလေးတို့တက်မှရင်တော့ရောက်ခဲ့ဘူးပါမော်လောဘက်တက်ရမော်လောဘက်အ
ไอ้มอลล็อบเบอรี่อ่ะบาเป็ดหน้าไม่ใช่อูแต้มูจองเลยไม่ดีเตียวอ๋อดีเตียวอ่ะกูอ่ะไอโออ๋อไอโอไม่ดีเตียวว่าแต่กูเนี่ยโหบลูบอมเนี่ยตะมายีเอดีตะมาซากาซางาเอไอ้พี่ย่อวิวอ่ะ2วิวอ่ะเออตะยิง9ยิงอตุตุยื้อเนี่ยซะတော့บ่ไม่ตีแกอ่ะไอ้เฉยมาแต้มมูเอโหซ่าดิไม่ตีอ่ะดิไม่ตีเออไม่ตีอ่ะผู้ส่งมูดิซ่าดิไม่ตีอ่ะดิไอ้นี่อ่ะนี่ภูมาไอ้บอเซ่ภูมา3ลาลောက်หนีไปกว่าတော့มาจุติยะจีกวนก้าวเฉิ่มไล่อ่ะอ๋อไอ้ตรงอ่ะไตมูอ่ะบุญกุกูอ๋อบุญกุกูกวนเฉิ่มไล่อ่ะเบยเฉิ่มไล่เลยတော့ဒီဘက်ဘူဇာကီးဘက်ကိုอ๋อဘူဇာကီးဘူဇာကီးကိုเฉิ่มไล่อ่ะเฉิ่มไล่တော့အခုตัวผิดเนี่ยตะแกไตป่วยนี่ปิ้นหั่นเนี่ยม้งลูกบ่ารู้ตะเปญญุ่นโนဘက်ก็နေပြီးတော့มาอ๋อๆเอ้11 11 night ဆိုတော့အဲ့မှာကြုံခဲ့ရတာပေါ့နော်7ည8 7ရက်ဘရိုဒီဟွာနေပြီးတော့မှဟိုတန်ဘူဩ60အင်းတန်ဘူခလာ60ရာနေလမ်းလျှောက်တက်ရတာအဲ့ဟွာဘူဇာကီကိုဘူဇာကီဟုတ်တယ်ဘူဇာကီကိုရောက်အောင်ရောက်လဲရောက်အောင်အဲ့မှာတင်မှုတယောက်သူတဲ့စီညာကြတဲ့တင်မှုတယောက် DSC 36ကဟုတ်တင်မှုတယောက်အဲ36မဟုတ်ဆိုရင် 31 ကနေလို့ဩตัวนั้นดิกะเตมูเดียวก็กูรู้ไอ้นี่มะเนี่ยจ้ะรอไอ้มาดิ11นี่11ไนท์ดิ7ญาติ7ยะตั้วแล้วตั้วพี่ว่าโหลูนาแลนด์9ท่านบาล่ะอ๋อ9ท่านวะเนาะไอ้9เส้นเนี่ยไอ้9ท่านกูรู้ว่าเปลี่ยนปุ๊บอ๋อเปลี่ยนปุ๊บด้วยหัวพี่ก็โหกูรู้ตักกูตาวินไปยอจันเนี่ยตักดิอกงจันแก่พี่ไอ้มาตักมาหมู่ก็เลยบูซากี้บ่มาจันแก่พี่จันแก่เออตีลาพี่ซ่าดิတန်ရည်တင်းနဲ့ဆက်ထွက်ရတော့မယ်။ဆက်ထွက်ရမယ့်အချိန်မှာအဲ့ဟိုသူ့ရဲ့စီနီယာတန်ရည်မှုတယောက်ကဟုတ်အခုစာလေးတစ်စောင်ပေးလိုက်တယ်။ရောတဲ့ညီလေးတဲ့မင်းတန်ရည်မှုပေးလိုက်တယ်။ကိုအိုင်အောင်ဆိုတော့ဟုတ်ဟိုလူနာတန်းနေရအဲ့အပေါ်တက်မှမှာဆိုတော့ကိုကဘူဇာကီးမှာဆိုတော့တက်ခေါ်ရတယ်။ဟုတ်ဟုတ်ခေါ်ပြီးတော့မှကိုတက်စီကိုပြန်ဆင်းလာတော့ဟုတ်ဆင်းလာရတော့အဲ့လမ်းပေါ်မှာအိတ်တာဆိုတော့လေဟုတ်ပြန်ဆင်းလာတာအဲ့ကိုတက်နေရာလေးရောက်ရတော့တန်ရည်မှုစာပေးလိုက်တယ်။စာပေးလိုက်တော့စာဖတ်ซาบะတော့တကယ်ဟုတ်အမှန်တကယ်အတိအကျသတင်းရတာပေါ့နော်ဟုတ်ဟုတ်ညီလေးမင်းတို့အကြီးတလုံးကြွေးမယ်လို့ကြားတယ်ဟုတ်တတိထားပြီးသွားပါဟုတ်ဟိုစီနီယာတိုင်းမှုကစာရေးပေးလိုက်ဟုတ်ဟုတ်အဲ့ဒါကို तू ကဘယ်လောက်ထိယုံကြည်မှုလွန်ခဲ့လဲဆိုတော့အမှန်တကယ်တော်တော်တင်တာပေါ့နော်ဟုတ်ဟုတ်တော်တော်တင်တယ်မတူဟိုဒါရီရထားရတော့တကယ်ဆင်းလဲဆင်းရောမိုင်းဆွဲခံဟုတ်ဆရာကိုကအိုင်ဟိုပြင်ရှိမှာအိုင်စာချင်းတို့အိုင်ကော်ပရာတို့ဒီဟွာတို့လက်ဖြောင်းတို့ပါတာပေါ့ဟုတ်လက်ဖြောင်းတယောက်ဆိုရင်မျက်လုံးညာမျက်လုံးလုံးထွက်သွားတယ်ဟုတ်နောက်တယောက်ဆိုရင်နောက်တန်းထွန်းဆိုတဲ့နောက်တယောက်ဆိုရင်ဒီညာဘက်ညှက်ရိုးပေါ့ဟုတ်ညာဘက်ညှက်ရိုးကျိုးရဲဟမ်ပြီးရင်သူကဒီလိုဂုံးဒီလိုအဆင်းမှာဆွဲတဲ့အခါကျတော့အဆင်းနေပေါ့ပရမတယောက်ကမျက်လုံးဟုတ်ဟုတ်ဒုတိယတယောက်ကညက်ယိုးအော်အဲအဲညက်ယိုးအဲအဲ့လိုမျိုးပေါ့တတိယအလေတက်တဲ့ဆရာကြီးကြတော့ဟိုဟာဟို on the spot အဲအဲ့မှာနေသူကအဓိကနေရာဖြစ်သွားအောင်အဲ့မှာကြာဆုံးသွားတယ်အဲ့နောက်ကတယောက်ကြတော့စီကုံဟုတ်စီကုံထီကိုယ့်လက်ရောက်ဒူးဟုတ်ဒူးဒီညာဘက်ဒူးပေါ့ညာဘက်ဒူးကိုမိုင်းသားဝင်ခဲ့ဟုတ်ညာဘက်ဒူးပြီးတော့ကိုနောက်တယောက်ကြော်မှာတင်းမှုဟုတ်တင်းမှုတင်းမှုတော့ခဲစားမှန်တော့ဟုတ်แกน่ะมันเลยไอ้หัวตูย่าถ่าตูร่าบ่วยตูร่าบ่วยย่าล่ะไอ้มันเจ๊งโซไม้เลยซวยเลยซวยไหลก่อกูรู้ว่าတော့ทิ้งไล่ไปบ่อทิ้งไล่ตัวฉะชิงงอโดถ่ายไล่ล่ะอ๋องอโดถ่ายไล่တော့ต่ํามาก็แล้นอยู่อตันจ้าเลยอตันจ้าอ๋อだแม้ตูฉะชิงบ้าซุบ้ามาไม่ပြောไหนจ่องว้าล่ะจ่องว้าล่ะโหดิตุราบ่ยะแกหลูเดียวก็ไอ้หลูจองว่ามั้ยลูกกูไม่ทินอูไม่ทินไงเนี่ยจองอ่ะบ่เนาะไอ้มากูอ่ะฉะชิงดิหัวผิดไล่เต็มหมู่ตะดิไปไล่อ๋ออะบ่า7000มายะมั้ยตําเนี่ยเราเนี่ยไม่เว้ยได้อูตรุอตันจ้าเลยมั้ยเราไลฟ์เสร็จตัวเลยเสร็จแล้วก้าวถองตั้นน่ะเว้ยญีเลยอ่ะวายขอนี่บีวายขอนี่ออนไลน์ออนไลน์เนี่ยไอ้ตรงกูรู้เสร็จขอออนไลน์ออนไลน์ออนไลน์เนี่ยเนี่ยวายขอนี่ခေါ်လဲခေါ်နေရောအဲဒီလိုပဲပေါ့နော်ဟိုအိုင်စာချင်းဟိုဆက်သွေးတက်ကြည့်ကြည့်ပြောလိုက်တယ်ဆရာကြီးဆိုးလိုက်သူကပြောလိုက်တယ်ဟိုကကျွန်တော်မိုင်းဆွဲခံရတယ်ပေါ့ဟုတ်ဘာညာဆိုပြောလိုက်တယ်ပြောတော့ဟိုက
အဲ့ဒါ IO တင်ပေးဟုတ် IO နဲ့ပြောမယ်ဆိုကိုကလည်းအဲ့အချိန်မှာဒီညာဘက်တူးဒီဂုံဟွာပေါ့ဒီဂုံကြီးရဲ့အပေါ်အယွတ်ထဲကိုအဆဝင်သွားတဲ့ခါကျတော့ခဲစိတ်တက်လက်တက်ကောလမ်းလျှောက်လို့မြောက်ဒီခြေတော့ကဟိုအဲ့တော့တလားကျော်လောက်တန်းသွားတာပေါ့နော်တန်းသွားကိုကိုလိုဆန်းလို့မရတော့အဲ့ချိန်မှာဒီဒီဆန်းနိုင်ဒီတိုင်းပဲနေရတာအဲ့မှာအိုင်ဝင်လဲထိထားတယ်ဆိုအဲ့ဆိုတဲမှုနဲ့ပြောမယ်တဲမှုလုံးဝမပြောရဲဘူးဩအဲ့လိုမျိုးပေါ့နော်ဒီလိုမျိုးဒီဒီစကားစားရဲ့ဇာပေါ့နော်စကားစားမှာရှိတဲ့ဟိုဟွာရီရအစဒီလိုမျိုးတွေပေါ့နော်သူကလည်းဘလို့ဟွာရခဲ့လဲဆိုဒီနေ့ဒီချိန်ညမှာတကယ်တကယ်ကိုဒီဟွာဖြစ်လာချိန်ညမှာပြန်လဲလေးလေးလေးလာရောညီတဲ့ဟုတ်ကပြစ်မှန်နေပြန်သိတာတူရဝဲဘာကြောင့်ရလဲဆိုတော့အေးသားကောင်းလို့ရအာဟုတ်တယ်ဟုတ်တယ်အေးသားကောင်းလို့ရတယ်ဟုတ်တယ်နော်သူဖြစ်စဉ်ကိုကောင်းကောင်းရဟိုတခါဟာသားလေးတစ်ခုရှိရဲ့ဟုတ်ပါဒီဓာတ်စကန်ကောင်းကြီးပေါ့နော်စကန်ကောင်းကြီးအဲ့စကန်ကောင်းဒီလိုချောင်းကပတ်စည်းနေရချောင်းကဒီဒီဘက်ကနေလာပြီးတော့ဒီလိုဒီလိုဘက်ကိုပြန်ပတ်ထွက်သွားတယ်ပေါ့နော်ဟုတ်ဟုတ်ချောင်းကအဲ့လိုစီးနေစီးနေတော့စကန်ကောင်းကိုရန်သူဝင်တိုက်တဲ့အချိန်မှာအဲစကမ်းမော်အဖွဲ့ရဲ့အကုန်လုံးကြဆုံးကုန်ပြီ။ဟောဖြစ်ကုန်။အဲ့မှာထွက်ပြေးတဲ့ကောင်တယောက်ကဒီဘက်ချောင်းစားစီးရဲ့နေရာကိုချောင်းထဲကိုပြုတ်ကျသွားတာထွက်ပြေးတဲ့ကောင်ကအဲ့ရနေသူကအဲချောင်းရည်တိုင်းမျောပြီးပြန်ပါလာ။ပြန်ပါလာပြီးတော့ဒီဘက်စကမ်းကုန်းအခြေကိုသူကပြန်ရောက်သွား။ပြန်ရောက်သွားတော့အဲ့ဒီအခြေကနေအဲချောင်းထဲကနေမျောလိုက်ရနေပြီးတော့မှကမ်းမဲ့ကမ်းမီရောပြန်တက်တာပေါ့။ပြန်တက်ပြီးတော့အပေါ်တက်သွားချိန်မှာစစ်ကူကရောက်နေ။အော်။စစ်ကူရောက်နေဟဲ့အမေတယောက်တည်းဘာလုပ်တာတော့ပေါ့။အဲ။ဆိုတော့ကျွန်တော်ဒီရန်သူတွေတိမ့်သွားမိရဲ့စခန်းကိုကျွန်တော်ဘလို့ပြန်တက်တိုင်းရမလဲလို့။လာပြီးတော့လာပြီးတော့တက်ပြီးတော့လေးလာတာပါလို့ဆိုပြီးတော့ तू တယောက်တည်းဂျန်တဲ့ချိန်မှာ तू အဲ့လိုပြောတော့စစ်ကူတက်ကဟာဟောမိုင်းလိုက်တော့ဒီကောင်ကတကယ်ကိုသူရတက်ပြီးနဲ့ပြေဆုံးနေကောဟမ်မကြောက်မနဲ့ပြန်လာပြီးတော့ချမယ်ပေါ့ဟောမသေးလို့ကြံခဲ့တဲ့လူပဲဟုတ်တယ်ဟုတ်တယ်ဟိုဟွာရတာကတန်းကြီးအကောင့်နေပဲရတာဟုတ်တယ်ဟုတ်တယ်